မင်္ဂလာပါပို့ပို့ရှင်မင်္ဂလာပါသမီးရေဟုတ်ကဲ့ရှင်ဟုတ်မေခွန်းရှင်နာမည်ကတော့ဦးရန်နိုင်ဝင်းပါရှင်ဟုတ်ပြီအသက်ကတော့40ပါဟုတ်ပြီဝန်ထမ်းလို့လုပ်ကိုင်နေရပါရှင်ဟုတ်ပြီနေထိုင်တာကတော့တန်တွဲမြို့နေရပါတန်တွဲเนาะသမီးဟုတ်ကဲ့ရှင်ဟုတ်သမီးဟုတ်ပြီဟုတ်ပြောထားတော့အိတ်မပြောပါဘူးဟုတ်ပြီအိတ်ပြောမှကြံလိုက်တိုင်းလန့်လို့ပါတယ်လန့်လန့်လို့တက်တယ်နော်ဟုတ်ကဲ့ဟုတ်အစိုးရင်လဲလွန်ပါတယ်ဟုတ်ပြီအဲ့လိုဖြစ်နေတာပါယောဂါလည်းသိကျင်ပါတယ်ဗျဟုတ်ပြီနှလုံးလားအသေးလားလည်းသိကျင်ပါတယ်ဟုတ်ပြီဘာစေးရီစားရမလဲဘာရီစင်ကျင်ရမလဲပြောကြပေးပါခင်ဗျာလို့ပြောထားပါတယ်ဟုတ်ပြီဟုတ်ပြီဟုတ်ကဲ့နာမည်လေးပြောပါဦးနာမည်ကဦးရနိုင်ဝင်းပါဦးရနိုင်ဝင်းရေအဲ့တော့အเจ้าကိုပြောလို့ရှိရင်ပြည့်စုံအောင်ပြောရမှာနော်ဟုတ်ကဲ့ဟုတ်အเจ้า၄ပါးတပါးပါးအเจ้าဒီလိုအိမ်ပြောဘူးစားလို့လည်းမဝင်ဘူးနော်အဲ့လိုဖြစ်ရတဲ့စားကံကြောင်လားစိတ်ကြောင်လားဥရုကြောင်လားအာဟာရကြောင်လားလို့စဉ်းစားလို့ရှိရင်လေလူတိုင်းနဲ့တက်ဆိုင်တာကတော့စိတ်ပဲเนาะကိုကိုရနိုင်ဝင်းဖြစ်တာလည်းပဲအဓိကတော့ဆေးရက်သားစိတ်ပန်းစိတ်ပန်းနေတာကိုမသိဘူးเนาะဟုတ်ကဲ့ဟုတ်ကိုဆေးအကြောင်းကြနေရတယ်စားရည်လားဝေးရည်လားနေရည်လားကြောင်းကြနေရတယ်အဲ့ဒီဘုံမှာတောကတွေရှိမယ်စိတ်ပန်းနေဆိုတာเนาะဟုတ်ကဲ့ဟုတ်တောကတွေရှိမယ်ကြောင်းကြနေရတယ်ကြောင်းကြမှုတွေတောကတွေဆိုတာစိတ်ထောင်းရင်ဘာကြည့်လဲကိုကြည့်ကိုကြည့်တယ်เนาะအဲ့ဒါဒီအထောင်းမခံပါနဲ့လို့เนาะဒါပြန်ဘလို့နေရမလဲဆရာကြီးရဲ့လို့မေးရင်သူပဂရီအမှန်တိုင်းပဲပေါ့နော်ဟုတ်ကဲ့ဒါကူလူနေကြတော့ငါလူတယ်ပြည့်စုံအောင်ငါဘလို့လုပ်လိုက်မယ်ဟုတ်ကဲ့ဟုတ်ဟောဒါကတော့ငါလကအချိန်ကြီးဖြုံးပြစ်တာပိုးနေတယ်ဥပမာပြောတာနော်ဥပမာဟုတ်ကဲ့ဟုတ်ဥပမာဖုံးပွတ်နေအချိန်ကြီးကအချိန်ကြီးစားသွားပြီညတော်တော်မအိပ်ဘူးဆိုတော့နော်ဟုတ်ဒါတဲ့ရလေဖြစ်ချင်ဖြစ်မယ်ဥပမာလည်းဖြစ်ချင်ဖြစ်မယ်ဖုံးမဖို့လည်းပဲအတွေ့တစ်ခုရောက်နေလို့အိပ်မပြောဘူးဆိုရင်အိပ်ချိန်ချိုးတက်သွားတယ်လည်းမကောင်းဘူးဟုတ်ကဲ့ဟုတ်စားတာအိတ်တာဝှထားမှလည်းပဲအေးနေမှန်းသိပြတာနဲ့အနှွေးတယ်မို့ဖို့ဆွချင်ချင်မနဲ့နေချင်နေမယ်ပူနေမှန်းသိပြတာနဲ့အင်းကြီးနှစ်ဆန်းနဲ့နေချင်နေမယ်ပါပါရရမနေတာဖို့အခုပြောတဲ့တွေဟာအကြောင်းကံကြီးပြောတာကံစိတ်ဥရုအဟာရအဲ့ဒီကံစိတ်ဥရုအဟာရ၄ခုကိုဒါအချိုးကျပြီးမျှကြည့်ဖြစ်အောင်နေတတ်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာကျမ်းမာရေးမှာတော့အာမခံကြီးအရှိဆုံးပဲလို့ဒီလိုအဘိစကားပြောကြခြင်းပါတယ်နော်။ကြောင့်မလို့ယောဂတက်တာချင်းရင်စီနီကောင်းဆရာကောင်းလဲရှာတယ်လို့အခြေခံအကြဆုံးဖြစ်တဲ့ကိုယ့်ရဲ့ကံစိတ်ဥရုဟာရကိုပြုရမှာလို့ဆေရက်ကုညီလန်းညွှန်ပြောကြရင်ညီကိုချုပ်ပါမယ်နော်။ဟုတ်ကဲ့ဟုတ်ဖြေကြပေးရတော့ကျေးဇူးပါရှင်။အားလုံးအစာဝအနာကင်းပါရှင်ပါစေ။